အားလုံးပဲမင်္ဂလာပါဗျံဘူးချာနယ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ပြားရည်စစ်မစစ်ခွဲခြားသိနိုင်မှုအတွက်စမ်းသပ်နည်းတချို့ကိုတင်ဆက်ပေးလိုက်ပါတယ်ဟုတ်ကဲ့ပါဒီလိုလေးမစတင်ခင်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လေးလုပ်ထားပေးဖို့နဲ့အသစ်တင်နိုင်သည့်အောင်ဘေးနားခေါင်းလောင်းလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ပြားရည်ကိုအာယုဘေဒဆေးချမ်းနေမှာသဘာဝနဲ့ဆေးရည်လို့တင်စားခေါ်ထားကြပါတယ်ကြာရည်ကိုတောက်သုံးတာအကျိုးအာနိသင်အရှမ်းများတဲ့အတွက်ကျွန်တော်တို့ရှေးမြန်မာလူမျိုးတွေရဲ့အိမ်တိုင်းလူလုံးမှာဆေးဘက်ဝင်ပစ္စည်းအဖြစ်ဆောင်ထားတတ်ကြပါတယ်။ကြာရည်ကိုတောက်သုံးခြင်းဖြင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကတော့ရွှေကိုနုပြိုစေခြင်း၊ရုပ်ဆင်းကိုကြည်လင်စေခြင်း၊တောက်ကိုပွားရေးအားဖြစ်စေခြင်း၊ဆေးဘက်ဝင်ရေးကျန်းမာစေခြင်း၊ကလေးများအတွက်ဆိုရင်တန်ငင်ပြီးခွန်အားဖြစ်စေခြင်း၊ဝမ်းမီတောက်ရေးနှုတ်မြင်စေခြင်းစားတဲ့အကျိုးကျေးဇူးတွေကိုရရှိနိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီလောက်အကျိုးအာနိသင်အရမ်းများတဲ့ပြားရည်ကိုမိษွေတို့ဝယ်ယူတဲ့အခါမမားနိုင်မှုအတွက်ကျွန်တော်အနေနဲ့ပြားရည်စစ်မစစ်ခွဲခြားသိနိုင်မှုစမ်းသပ်နည်းတချို့ကိုပေါ်ပြပေးလိုက်ပါတယ်။ပထမဆုံးနီလန်တစ်ခုကတော့ရေခွက်တစ်ခုတည်းကိုရေတဝက်လောက်ထည့်ပါ။ပြီးရင်ပြားရည်ကိုလက်ညှိုးနဲ့ဖြစ်ဖြစ်တူတချောင်းနဲ့ပဲဖြစ်ဖြစ်တို့ပြီးပြားရည်ဇက်ကိုရေထဲချကြည့်ပါတကယ်လို့ပြားရည်ဇက်တွေကရေခွက်ထဲမှာတစုတစည်းတည်းဖြစ်နေမယ်ဆိုရင်တော့ဒါပြားရည်စစ်ပါတယ်အဲ့လိုမှမဟုတ်ပဲပြားရည်တွေကရေခွက်ထဲမှာပြန့်နေပြီးခွဲထက်သွားမယ်ဆိုရင်တော့ပြားရည်ကမစစ်ပါဘူးဒုတိယနီလန်တစ်ခုကတော့ဆာရွက်တစ်ခုပေါ်ကိုပြားရည်ဇက်တွေချပြီးမီးရှို့ကြည့်ပါပြားရည်စစ်တဲ့ဆိုရင်တော့ဆာရွက်တစ်ခုလုံးမီးလောင်သွားမှာဖြစ်ပြီးပြားရည်ကမစစ်ရင်တော့လွယ်လွယ်ကူကူမလောင်ချမ်းမဲနဲ့မီးကတည်သွားမှာပဲဖြစ်ပါတယ်တတိယနီလန်တစ်ခုကတော့ပြားရည်တစ်စုံနဲ့နှမ်းပြီးစစ်စစ်တစ်စုံကိုပကံလုံးတစ်လုံးထဲမှာရှော့ထည့်ပြီးတော့နာနာမူပေးပါ။မူပြီးတဲ့အခါစီးစုံတစ်ချောင်းထဲကိုပြန်ထည့်ပေးပါ။တကယ်လို့ပြားရည်ကစစ်တဲ့ဆိုရင်တော့တစ်စုံမောမောပဲပြန်ရမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ပြားရည်စစ်ကနှမ်းပြီးစစ်စစ်ထဲကိုစိတ်ဝင်သွားတဲ့အတွက်ပဲဖြစ်ပါတယ်။တကယ်လို့များတစ်စုံထက်အများကြီးပိုနေရင်တော့အဲ့ဒီပြားရည်ကအတူပဲဖြစ်ပါတယ်။နောက်ဆုံးနီလန်တစ်ခုကတော့ဆာရွက်တရက်ပေါ်မှာပြားရည်တစ်စက်နဲ့ဆက်လောက်ချပြီးလက်နဲ့ခပ်ပပွားပို့ကြည့်လိုက်ပါတကယ်လို့ပြားရည်ရစစ်တဲ့ဆိုရင်တော့စကူတွေကိုစိတ်ဝင်သွားမှာမဟုတ်ပါဘူးပြားရည်ရအတုဆိုရင်တော့စကူတွေကိုရေးဆိုးသလိုစိတ်ဝင်သွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးသွားတာကတော့ပြားရည်စင်မစစ်စမ်းသပ်နည်းတချို့ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်